မင်္ဂလာပါရှင် Radio Veritas Asia အာရှသမားတရားတံလွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တံလွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတံလွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်မင်္ဂလာပါဗျာငွေနေဓမ္မတိလက်ဆောင်ကနာကိုကျွန်တော်ချုံဝင်းစော်ထုံးကနေတင်ဆက်ပြီးသွားမှာဖြစ်ပါတယ်ဒီကနေ့နိုဝင်ဘာလ22ရက်နေ့မှာကျက်ရောက်တဲ့မွန်းနေ့ရှင်ညကတော့မန္တလေးမှာနီနီမှာမြင်းကြံမျိုးမှာလူစီယာဒေါ်လာမြိုင်ကလေးမျိုးမှာမရွန်စွာညွန်ပြင်းတွင်မှာကိုကလေးမင်လက်ပွတာမှာလူကာဝင်းထေကုတ်ไข่မှာကိုလာထံအလောအစီစွာမျိုးမှမလွမ်းလွာခြင်းမန္တလေးမှဦးကြည်အင်ဒူရောင်းငံရောက်မှမောင်ရောမီနိုကိုချွေကူမျိုးနယ်ဥကုမှမချုံမှဝင်းတို့ပဲဖြစ်ပါတယ်ဆက်ရပြီးတော့တောက်ဆိုလာတာကတော့ဒီကနေ့ငဝင်းမှာလား22ရက်နေ့မှာမွေးနေ့ဆက်ရောက်တဲ့ကလေးမျိုးကျိုးသုံးမင်းရောက်ွက်မှဂိူနာရှင်ကြောင်းသာသနာပြုတွေ့သာသနာပြုနေသည်စိတ်ထွေးစားအတင်းတိုင်းမှဆစ်ဆဲစီစီလျားရဲ့မွနေတွင်မန္တလေးတံဝင်ဆက်ဖြည့်ကြီးသီလာရှင်ကြောင့်မှမတ်ချူချူမာကနေမွေးနေ့ဓမ္မတေတောင်းဆိုလို့ပေးထားပါတယ်ဒီကနေ့နှဝင်မာလား22ရက်နေ့မှာကြက်ရောက်တဲ့မွနေ့ရှင်များကြည့်ရှုနားဆင်အားပေးနေသူများတောင်းဆိုထားကြသူများအလုံးပေါ်အဖာဘုရားသခင်ရဲ့ကောင်းကြီးများတော်ဆောက်တဲ့တဘူတူ၍ခံစားရပါသေးကြောင်းအချက်တမတရားမြန်မာဝိုင်းစီတင်မှဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ကျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးတည်တန်ရှင်ကန့်ကော်တော်မြို့အောင်တည်ဆိုထားတယ်။သွားစု1 2 3 ဆိုတဲ့ခရစ်စမတ်သင်းကိုတင်ဆက်ပေးလိုက်ပါတယ်Christmas ပွင့်နေ့ရောက်ပြီကဘာမြေပြင်ဝဲတချင်းတန်တွေနဲ့နွားမင်္ဂလာဝေဖြတ်တဲ့ငောင်းလေးတစ်ခုရှိတယ်သီသီချာချာနာစီဝဲကဲတင်ရှင်ဟာရလေးညာမွေးပွားလာခဲ့တဲ့တို့တွေဘက်လီစီတို့ပြေးလေးသွားသွားဖူးမျောပါကွာ1 2 3သွားစွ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 ချစ်မိတ်ဆွေရဲ့Bethany sigo tua vasu
twazo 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 chimei suiye Krito sigo twame kwa ဆူတောင်းမြတ်တံညီချမ်းရေးအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချမ်းရေးအတွက်တိုက်ပွဲဝင်ရွေလွဲ့သွားခဲ့ကြသောအာဇာနည်သူရေကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည် ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရှိရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယူရရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်းချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲက ကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန့်စင်စီတော်မူပါစီကြောပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်းတဲမှာကျင်လေရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချနေသူများ အတိမြင်အမောင်းဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစား၏ကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စေပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီအနှီးမဖြစ်စေဘဲ တနေ့တော့အချိန်တိုင်းအောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖြစ်စေချောခြင်းခံယူခဲ့ကြတော့ကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လဲခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ် အာသနီသူရဲ့ကောင်းများနဲ့ပြန်လည်ဆုံစည်းနိုင်ကြပြီးခုံပြူချင်းမွန်နိုင်ခွင့်ကိုရရှိစေပါမိအကြောင်းတရားပြတတ်မှုဤနေမင်းဖြစ်သောကိုရောရှင်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင် မမေဆွေတို့ဒီကနေ့နိုဝင်ဘာလ22ရက်နေ့မှာကျမ်းနာရရှင်လုကာရဲ့အေးဝင်ဂေလိတရားလေးကိုထောက်ရှုကြည့်ကြပါစို့တခေစုနဲ့သူ့ရဲ့တပည့်တော်ကြီးတွေဂျေရုဇလင်ဗိမာန်တော်ကြီးရဲ့အလှူငွေထဲ့ဝင်တဲ့နေရာနားမှာစကားပြောနေကြရင်အဲ့ဒီဗိမာန်တော်ကြီးမှာလာပြီးဖျားဝေးပြုသူတွေဆင်းရဲသားများလူလတ်တန်းစားများချမ်းသာသူများအသီးသီးမိမိတို့တတ်နိုင်သလောက်အလှူငွေထဲ့ဝင်နေကြတာကိုတွေ့မြင်နေကြတယ် အဲ့ဒီချိန်မှာဆင်းရဲသားမုတ်ဆိုးမတူကဂျင်းနီနှစ်ပြားတနေ့စာလုတ်အားကလေးကိုအလှူထည့်လိုက်တာကိုသခင်ခရစ်တော်သတိပြုမိလိုက်တယ်။အဲ့မှာသူ့ရဲ့တပည့်တော်ကြီးတွေကိုစပြီးတော့မှသွန်သင်တယ်။ဒီမုတ်ဆိုးမကသူများတကာထက်ချမ်းသာတဲ့သူတွေထက်ပိုမိုထည့်ဝင်တယ်လို့ပြောလိုက်တယ်။တန်နိုင်သူတွေချမ်းသာသူတွေဟာသူ့ရဲ့ပူရှံတဲ့အရာတွေကိုထည့်ပေးကြတာ။ဒီမုတ်ဆိုးမက သူတနေ့တာလောက်အားကသူအသက်ရှင်ဖို့စားစရာဝယ်ပြီးစားရမယ့်ဥစ္စာကိုမစားဘဲနဲ့အကုန်လုံးထည့်ပေးလိုက်တယ်။ဖျားအတွက်ပေးဆက်လိုက်တယ်။ဗိမ္မာန်တော်ကြီးတီဆောက်ဖို့အနစ်နာခံပေးဆက်လိုက်တယ်။အရေးအတွက်ထက်ပေးဆက်အနစ်နာခံမှုကပိုပြီးဒါနမြောက်တယ်ဆိုတာသခင်ခရစ်တော်ဒီကနေ့သူ့ရဲ့တပည့်တော်ကြီးတွေကိုသွန်သင်နေတယ်။အဲ့လိုပဲဗိမ္မာန်တော်ကြီးတီဆောက်နေတဲ့နေရာမှာအလှူငွေထည့်ဝင်က
ကျွန်တော်တို့နိုင်ငံကြီးကိုဗိမာန်တော်ကြီးလို့မြင်ပြီးတော့မှဒီငါတို့နိုင်ငံကြီးတိဆောက်နေတဲ့နေရာမှာငါဘယ်လောက်တတ်နိုင်တယ်ဘယ်လောက်ထဲဝင်ပြီးပြီလဲလူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်အမျိုးသားပဲဖြစ်ဖြစ်ကလေးပဲဖြစ်ဖြစ်စင်ရဲ့ချမ်းသာဒီနိုင်ငံကြီးတိဆောက်တဲ့နေရာမှာငါဘယ်လောက်ပါဝင်ပြီးပြီလဲရေရှည်တည်တံ့ခိုင်မြဲဖို့င
Pinya, Nyan, a saint, and the chain in it, tea sound in it, and I got Nang and Ojigo. Naru Balu Pa Wemle, and I got the other mire, Nigo Monomari, Nijame A, Nabalu seed and am unit, say our tetanswa, tea sound pain in the day. Digging a chanzama musumaga, do digging a tessian book, sayabo, a yaligo rama, Mangekwa penne, payment oji tea sawyama, pay you later. Kamiayo. General Nanganji di Sound Irene Ama, Palau Anina Ka, Pesa Pibile. Amya Kong Jo Dwep Bawin Pesa Lo Sound Jinha, Lubi da Jinne, Attention Yara, Debe Shi Jemma Misui. Lokama Bama Mapina in Edutsura Diamam Shiwao. Seung Gremoa Luna Dama, the Chaluna Theta Wood, Sudamita, Bobi Nine. Plastic County the Gongli, a Blingueri Bema, Dumyama Su on Peshin Pilate. Yamamian Diago Jesu den Zagari Biobi Dumiao Mita Pu Pinide. Kamia Miesi Lemian and Nale Jare Gule Ingale Pies on Shida Jama Ile Gone. At that you and there like Jamane Nida Kana Gune like that Tare Pinya net. General Nangani Tisauku, Kamia Peniaga Pawemle. Nagata the Mimi Mitwin name at Time G Tisau Jare Niama. Nabalau Pawem Pibile, Belu Pawemle. Pusha Nida Pine Lidia at the Zate the Pine Bella. Damu to get pisa and in a camuregala. Damule, Bama loma beer at duty degala. The mommy sway, Saint Chinchabazo. The mommy sway bong, go Saint Pia, Jama, Chanda Romujaba sing. ရှင်ကြီးအကိုမောင်နှမပေါင်းတို့ဒီတပတ်မှာညီချမ်းကြီးအတွက်ဆူတောင်းခြင်းဖြင့်တန်ဖိုးရှိစွာပါဝင်နိုင်ခြင်းအကြောင်းကိုဝေမျှပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ညီမလူမျိုးတွေဗုဒ္ဓဘာသာဖြစ်စေခရစ်ယာန်ဖြစ်စေမွတ်စလင်ဖြစ်စေဘာသာတရားကန်ဆိုင်ကြပါတယ်ဘုရားကျောင်းငန်သွားပြီးတော့ဥပုသ်တိလာယူကြတယ်ဆူတောင်းမြတ်တာပို့ကြတယ်ဒီနေ့ကနေနေ့ဘုရားရှိခိုးကြောင်းသွားကြတယ်ပ
สุดท้ายจริงพิวเนี่ยใช่ไหมลู่เย่วิญญาณยูตาจริงอแมนเดียนิ่งชาจริงเนี่ยมีเย่กูบันดาวิงโอลักขันจริงดาริตัวกังกังจิโอจูบันอาทูบาร์เลยอันนี้เอาทองไลสุดท้ายจริงพิวเนี่ยข้ามาสุดท้ายจริงพิวเนี่ยนั่นวิญญาณพยากรพันสิ่งเสียพิอติมาพิวเนี่ยอาเกย์ลู่ตาวัยมาดิ่งยิ่งอีเชมุยาชิเซโบสุย พยายามรู้เรื่องรู้เรื่องไล่ชาวเต็นเนลุอติมาพิวเนลพยายามรู้เรื่องมีโอมีโตอพยพจากที่ไกลเช่นแคนซานียาดูอพยพเนี่ยอติมาพิวเนลสุดท้ายนี้สุราอายุสุไซสวาเนิงชาสวายองจีสิชามุชิสวามาโชดอสเวเนสุดท้ายสุยพยายามเกิดในมุจินจีสุราอยากสิ่งไหนบุญยันตัวนั่นวิญญาณละก้าวมุตคาพูนไล่เช่นพิบาร์มีโอจะชาดูเรื่องมีนสีรู้เรื่องอติมาฮอบเนี่ย กำแพงทันเจเนสุดท้ายนี้เพียงมิมิโกโก้สิโอสิได้มีลาสิเลยถ้าเจ้าตุ๊ดบ้ากูพี่เนี่ยที่ไกลนี้สิเลยดูว่ามิมิเอ็อพี่อุโมงด้วยเดี๋ยวเกมเมอร์พยองเจดีซินเจดีมิมิโกโก้เปลี่ยนเป้มันเองรอบเนี่ยมิมิเอ็มาโก้วิ่งขันลูเรสสิน้องได้ยาบีโร่ขึ้นรถชิงอุดอังขันลูเรสสิที่บูบีโร่พี่ลาวายทุกเกิดตัวสิท่ากันยิ่งเชื่อด้วยอ่ะท้ากูพี่ดูสิท่าพี่บาร์เลยยี่ปีนี้ไล สั่งสั่งยี่เพื่อเด็กอาชาลุมยานเนี่ยสั่งสั่งยี่มาจ้ารอกำแพงทันเจเนสุดท้ายงี้ก็เป็นลูกท้ากูพิเศษเลยสุยงี้อาชาลุเรย์ก็คนยี่เรียกอติมะพิวลาสีเลยอาชาดูเรย์บอกมาพิวลูกพิยามะมิมิเอ็ตดาวินวิทยาเรียกปูบีโร่ตบหัวเปล่าลาสีเลยมิมิโร่ก็พิวมูเรย์มาลิฮามูเรย์ชินเองตาเรย์ก็ลักขันลาสีบาร์เลยที่เอากูที่เอาเปลี่ยนลาลิซาจีมาดูยิ้มูชานามูเรย์ชีเบมะอาชาดูมียากูลักขันลาหนึ่งจีน้าวโซ
အချားလူများကိုမေတ္တာတရားထားလာနိုင်ခြင်းတို့ကစစ်မှန်တဲ့ကမ္မထမ်းထိုင်ခြင်းစုတောင်းခြင်းကနေရလာနိုင်တဲ့မျှော်လင့်နိုင်တဲ့အရာတွေဖြစ်ပါတယ်။နောက်ပြီးကမ္မထမ်းထိုင်ခြင်းစုတောင်းခြင်းဖြင့်လူသားတွေအားလုံးအသုံးပြုဖို့ရန်အတွက်ဘုရားရှင်ဖန်ဆင်းပေးထားတော်မူတဲ့ကဘာမြေကြီးရဲ့အရှင်မြတ်တွေအပေါ်မှာလူတွေမှန်ကန်တဲ့စိတ်ထားရှိလာနိုင်စေအောင်လဲအထောက်အကူဖြစ်တည်ပါတယ်။အခုနောက်ပြော
ရာရီရဲ့အရေးကြီးတဲ့ခန္ဓာတစ်ခုကငင်းချမ်းရေးအတွက်ဆူတောင်းဖို့လိုအပ်တဲ့အကြောင်းကိုလူတွေကိုသင်ကြားပေးဖို့တောင်းဆိုဖို့ဖြစ်ပါတယ်။ငင်းချမ်းရေးဆိုတာလူတွေရဲ့ကြိုးစားလှုပ်ဆောင်မှုကြောင့်ရလာတဲ့ရလက်တစ်ခုဖြစ်တာထက်ကျွန်တော်တို့တွေဖျားထန်တော်ကနေတောင်းလျှောက်ကြရမယ်စုကျေးဇူးတစ်ခုဖြစ်ပါတယ်။တထောင်900ရှစ်ချောက်ကုန်နေကမ္ဘာငင်းချမ်းရေးနှစ်မှာကမ္ဘာကြီးငင်းချ
ကောင်းစဉ်ကိုအခုလိုရေးပြီးတော့ထွက်လာပါတယ်ငင်းချမ်းကြီးအတွက်ဆူတောင်းနေရုံနဲ့မလုံလောက်ဘူးငင်းချမ်းကြီးအတွက်လက်တွေ့လောက်ကြရမယ်တဲ့ဒါပေမဲ့ပုံရံမင်းကြီးဂျုံဘောသက်စကန်အလီပီပေါ်ပြလို့တဲ့အချက်ကဒီအရာနဲ့ဆန့်ကျင်ဘက်ဖြစ်နေပါတယ်ငင်းချမ်းကြီးအတွက်လှူရှာလှူဆောင်ရုံနဲ့မလုံလောက်ဘူးငင်းချမ်းကြီးအတွက်ဆူတောင်းကြဖို့လိုတယ်ဆူတောင်းကြတဲ့အခါမှာကျွန်တော်တို့ရဲ
ลูซูราอะเปตาผิดไปแล้วลูเยอติญญ์น้าเลยในซวนกะอกั่นอัตตะสิเดลูอะเปสีล่วยเดตะวาผิดเดจนเราอ่ะอาตาจะเลยสิบาจองเลยสรเราเราก็เบดอคามะซ้นเปมะทวามะพยาศีกะเราก็กูญีซอมมะไปเลยสิเนบาเดถ้าจองสุดาวญินเพิ่นในชาเดสิเน ยิงเฉียนยี่ด้วยเสร็จแล้วพี่รอจัญญ์ขันลุ้สอนนั้นเสร็จแม้ญ่อลิ้นจิ้นขွန်อ้าโกผิดเสียบาเลยญ่อลิ้นเจ้เปี่ยวซ้องตัวเองจนเราบ่มาลุ้ตอมมาบ่ฮู้บ่าแม่นมาเลยอซวยะฤเนี่ยနိုင်ငံတကာဆက်ဆံရေးရဲ့အရေးကြီးမှုကိုပုံရံမင်းကြီးကအတိမတ်ပြူပါတယ်ကပညင်းချမ်းကြီးအတွက်ဆူတောင်းရနေ့အဖြစ်ပုံရံမင်းကြီးကအာစီစီမြို့ကိုဖိတ်ခေါ်ခဲ့ရခြင်းရဲ့အရွေးချက်ကဆူတောင်းမှုအရေးကြီးတဲ့
ဒီကနေ့ဆူတောင်းဖို့ရန်အတွက်အတူဆူယုံနေကြခြင်းနိုင်ကိုကညီချင်းကြီးမှအခြားဆူတောင်းစုတာရှိသေးတယ်။နိုင်ငံကြီးဂျာဝင်ညီနိုင်ဆောင်ရွက်ပေးခြင်းနေနိုင်ငံကြီးအပေးအယူနည်းဖြင့်ညီနိုင်ခြင်းနေတာမမို့ရင်စီဝါရေးညီနိုင်ခြင်းနေကြောင့်ရလာတဲ့အချိုးရလက်ကြောင့်မဟုတ်ဖ ೇನೆ ပါဒအတိဒီမှာကျွန်တော်တို့လူတွေရဲ့စွမ်းဆောင်နိုင်ခြင်းများထက်တာလွန်တဲ့မြင့်မြတ်တဲ့တကောတော်ရှင်နဲ့ဆက်သွယ်မှုကိုဖော်ပြခြင်းဖြစ်ပါတယ်။အီဖက်စု၄:၁၀ခန်းကြီး၂အခန်းငယ်၁၄မှာဖော်ပြထားသလိုငြိမ်းချမ်းခြင်း၏အရှင်ဖြစ်တော်မူသောယေရှုခရစ်တော်ဖျားရှင်ကိုရိုရိုင်ကငြိမ်းချမ်းခြင်းဟာဖျားဤယေရှုတော်ဖြစ်တဲ့အကြောင်းတပည့်တော်ကြီးတွေကိုရှင်းရှင်းလင်းလင်းမိတ်ဆူခဲ့ပါတယ
pe yi. Yi loka pe de ke tu, ten lo a nga pe di ma ho. Toda shim ya kamiya. Janaro bidu reye sik te ma, a jan pa chin ne a mong diya sik di kwe biao bido. Yin chen yi sik ta li pi lao, su dao jin pin lo sao nai ma le. A tu da wa su yong bido su dao ja jin pin, yin chen yi dwe pa lo tao gu pi si nai ne su la li la ji cha ya ao. Su dao ne a ka ma, lu ye na long na gu. อเมียนเนี่ยส่งผิดออกหมดเลยพยาถนอดุพ่นไปเลยลุยเนี่ยนะลงนาเรมาลุยออตาบะสิทธิ์แท้มาอีทาเรพยาอีอุบดีตาเรพยาอีนีแลนอเรพยาอีปัญญาดอเรทั้งโอลุยเนี่ยนะลงนากูพ่นไปเลยสุดาวญินเพิ่นมิมิเบนามาชื่อเดอัจฉาลุเรทั้งโอมิมิเนี่ยนะลงนาตะกาโอป่นสิเลยโยเตจินนาเลเปจินลีซาจินฉิชินเพิ่นตูโตเนี่ยมันกันเนี่ยสะสั่นอีลีซ่องนั่นสิบุมิมิเนี่ยนะลงนาตะการิ Quincy.
มันยิ่งมีเจนี่น่าเลี้ยมุรวยเจนี่ขาดีเจนยัสมองดีเจนี่ก็จอดล้อไปแล้วบาดาวินี่เตยกูเตยตัวสุนัยน้องเนียดีสุดดาวเจนพี่เด้พยานนี่น้าบีอาชาลูดารีเนี่ยมันกันโตสั้นสั้นชี้เจนโอสมันสวาพอบยาเจนพี่ดีสุดดาวเจนดียิ่งเช่นยี่ตัวอับปองลักษณะเป็นสมุพี่เนี่ยพี่เด้ลูกปวยมันจีจอมบอดสักกันก็ไม่สู้เขี้ยบเลยสุดดาวเจนพี่เด้สิ่งนี้สิทธา ที่ก็ว่าโลกอี้อี้อะไรเนี่ยแต่โบอันนี้มีอะไรแล้วก็เราเนี่ยแต่โบเรียกลู่เรียกเต็มปีไปเลยโลกอี้อี้อะไรพ่อมาอาจารย์ได้คุยที่มีมีสิ่งกูเก่งกว่าอันนี้จริงมีมีกูเต็มโชคโชคเช่นจริงแต่ยังจริงจริงเจ้าเนี่ยกูบาดาเดียไม่อาจจะว่าเต็มจะปีจ้าไปแต่ก็เลยยิ่งเช่นยี่ดีสาวยังจะจูบพิเศษเลยอย่าพิพาเลยมาพิลูเลสุรอพิจารณาตัวเรามีอะไรกูลู่เย่ลบาสิ ลูกอี้อะไรบ้างมั้ยมีเยอะสิ่งกูเที่ยวชมมุมสีเป็นเนี่ยแต่ไม่ได้สิอาชาลูเรนเนี่ยมาวิมีอะไรบ้างเนี่ยมีมีแต่อุเรก้าตายาจูรูเร่สิ่งเดียวพี่อะไรพี่ไปเลยตัวเราชิมยาขมยาเนี่ยเช่นยี่กูยาชินายบุก้านี่กูยี่ปีโร่ตะขารียามาเจนเดนมาเลยสิ่งที่ดีขึ้นยี่สวยสิ่งนี่เช่นยี่อายาอารมณ์อติการีเป็นสาลูจีนี่เสียมาพี่ไปเลย ก็มาแทนแทนยิ่งสุดดาวยิ่งเลยก็ดีปารมีเรื่องยาชีสิบุอเมียมาซงท้าวกูจูเลียร์พี่ไปเลยถ้าเจ้าเลยยิ่งเช่นยี่ด้วยสุดดาวยิ่งกูพัฒนาวันนี้มีอเมียก็นิดแต่จาระพี่เดชสุดดาวเวียนมาเองเนี่ยจิตวิทย์อธิษฐานอันยาดคู่สิสิงกูที่มาเรียนยานาลัยไป วัดที่การสัจจะได้ตามเงินคำยาคิดเนี่ยนิลโยเมียการันต์เจียงเลียนลูซานีดีสุจันทร์เรย์วัดที่การสัจจะได้มาคิดเจมเนี่ยนิลโยเรียการันต์คู่กูมีนะพิจารณาเลียนลูซานีจาราพิบาร์เรย์ที่สิมังเกงโอุสานดูการอโรมามิโอมาเป็นจีปิญญาเชนพิเอตรูราฟูพิบาร์เรย์ที่พิจารณาลูมุยยินเจมุมยาโกอชิคันทาราบะพิจารณาเยสังบูการอปงยามิจิฟรานซิสเชนแต่ภาวะปวงเจนเทนเตยเนสัยเนสัจจโนพิเตลาวราลูซีเนลูดามิยา ยี่ก็สิ่งเดิมไม่มีเส้นทางสิ่งอันเลี้ยงจากใจจนทาร์เรฟราเตลิตุดีสัจจโนยกองเสียงยาวไปพิจารณาเรดิลูพิโรยาเจงารอคิดเตปจีปิญญาเชียร์อาเปกอบีปวยามิจิเอสัจจโนริโกเช่นเจมูเชคันบีปวยามิพิพจุนัยยามพิจังการีเนโฮเซตอลันดิโนกาเชียร์เขวารีพิจารณาอักันลีกันควีทาจังพิเอตรูราฟูเย ปัจจุบันเนี่ยกางเงียงกูปงพอเร่ยากันเพียงสาเต็มพื้นฐานเลยลุสุบารีปงยามิจิสุจังทารีชาปามีบ่มยากูจิชูในมาเลพิจังอินเดียสัจฉายาสูอากาศสัญญาปีลวามยากูเลตุยามาพิจารีปีกันกูนุ่มมาลังอายนิกาพุ่นเล็กบีปัตมาอุซงวิญญาณจิชูเกตุการอปงยามิจิฟรานซิสเบพิจารีสุรากูรมรพุสตรียาติชยาวารี เสียงมีมีอาสุยามาลุยพยองยูเจอปอตีริลิงาคัตเลดเดนอมาสันเจนเจนเดรตีริลิงาไหนเงาะมุตุราชเวลาเสียงมีดีตาอาสุยามาชาวเวตยูมุปอตีริลิงาคัตเลดเดนอมาสันเจลัยบาร์เอจะพาลุยฮะดีตาขมยาเอสาวเนียเนตพาวะปวงเชงูที่ใครมุชิเดตเวจังพิจังอัตวาลาคนเยนิกาตีริลิงาสุยาเอตีเยเวนทุกยันเจียมุตุราชเวลาเสียงมีดีตากูอนาปัญเขยอนาปัญมีกา ลุยพยองอยู่เมลุสมพิจารณาจังกลุ่มโบกันเจ้าเสียรจีการีเนมเมลกอมกาอัตบังกิสัยฮะดีตากันปิดตุมยานเนปัตตาเยนิยามยาสวาเนนนาที่ใครในเนตเวที่ยังจดทันดูต้องขันลวาเต็มโบกเจ้าจันงนินิมารอกลุ่มโบกัตเลกันเจ้าตานากาที่เจ้าเนปัตตาบีอธิปิญญาบีซาจามยานเนเชมพิจารณาพิจารวิเคเรลุสุมาเรอิงานิมาเลพ่อหน้าจิมยาทีลาเชมยารุกาสุยายลุยเอตเวปิดตุมยาจุดเพียง ที่ต่างกันต่างเดียร์เนี่ยมีอุตมิมีอาที่ใครเนี่ยรู้สึกว่าแล้วหมดทั้งสนับยากเกจาร์เร่แต่เสด็จมาเป็นนัทสกุกุนิกาอีสต์ดันงนินิมาอาจารย์เป๋ปงพ่อเควมุจังที่ใครเข้าใจอะไรมีตาสุมยาด้วยที่อันยัดมุดเลยสนับยามาแต่พาร์ทุกพอต้องสู้เกจาร์บ้างที่เรื่องงาสุยากรอแล้วก็นินเนจ้าฮะมุดูราชเวลาดีตากูกาเควปิลุยพิจารณ์เนเลสิตาอาซิมังเกนด้วยพิจเดลูสุทาราพิบาร์เร่สุรากู อาร์วีเอมาตรงยาอยู่ทวารีเช่นท่านกูอยากคุณเอเลไปแล้วกันสเปนชีพยังชี้ชัดตุ้มยาเย่แต่หัวหน้าเรดเดอร์ป้องอาป๊อปฟรานซิสเล็กขันยาชิจันเดร์
Patricia Ferro ha တမိုင်းရဲ့ဖခင်ရိုက်ခုခဲ့တဲ့အသက်ဝင်လာတဲ့ပုံကိုပေါ့ဖရန်စစ်အာဆက်တာခဲ့ပါတယ်။ပပတထောင်960ခုနှစ်ကတပည့်တော်မှာဖခင်ရိုက်ခုခဲ့တဲ့ပုံကိုဆက်တာဖို့ဒီကိုရောက်ရှိလာတာပါ။ဒါဟာကလာစီယာမှာဘွေနိုဆိုင်းရပ်စ်သို့ရွှေ့ပြောင်းအခြေချနေထိုင်သူများရဲ့ပုံဖြစ်ပြီးအိုးအိမ်စွန့်ခွာရွှေ့ပြောင်းနေထိုင်သူများရဲ့သင်္ကေတဖြစ်လာပါတယ်လို့ပက်ထရီရှာကပေါ့ဖရန်စစ်အာလက်
Latin America go Tokwala to Miago, Goza Pujang, a pinet talu, a mi pitare ponglia, Argentina go Tokwame, Timoma, Mapawin Chabe, Jay Kelu, Munichare ta papje, Pone ma tuyajang, Dodo, Napaima, Argentina go Mahope, Druta Palebe, Glacia go Songwaga, Uropago. ပုခံခဲ့ရသူများဖြစ်တယ်လို့ဆိုပါတယ်။ကျမရဲ့ဖခင်ကိုအမတ်ရအောင်မေးစီတဲ့နေလီတနေ့ပဲဖြစ်ပါတယ်။ဒီနေ့သူ့ကိုပို့ပြီးတတိယပါတယ်။တတိယတိုက်သူလည်းဖြစ်ပါတယ်။ဒါသူ့ကိုကွန်ပျူတာပါလို့လည်းပက်ထရီရှားကဆိုပါတယ်။အိုအင်ဆုံခွာရွှေပြောင်းနေထိုင်သူများရဲ့ဓာတ်ပုံများကိုပက်ထရီရှားရဲ့ဖခင်မန်နူအယ်ဖေရိုဟာသူ့တက်တန်းတခြားအယ်ဘန်တစ်ခုအနေနဲ့အသေးအချာတင်ဆက်လာခဲ့ကြောင
Dine, Duma Pagango, Adima Puya, Yao Changule, Patricia Gap, Yocha Kevare, Surago, Roma Post, Rea, Tishiavare. Kayabi Mele, Lumia Kere, Ira Winjijo Dre, Pope Francis Sudan Vigendre, Ira Winjijoha, Lena Episom, Dustant Hare, Drone Donsen, Lojayan, Josa Kangiabi Mele, Lumia Kevare, Dithering Ujachache, Shinumia Pope Francisca, Nova Malago Yanima, Dan Josa, Pipo B, Sudan Bijang, Nipa Machini Bajang, Pioja Kevare, Todu, Diloyago, Shonyane, Jampe Loya Pile, Topo, Shocha Kevare. မြင့်ဆုံးသောဖျားသခင်ရဲ့ကောင်းကြီးတော်ကြောင့်ဣရတ်ပြည်သူများငင်းချမ်းရေးကိုဆွေးနွေးညီနန်းခြင်းညီရင်းကိုစိတ်တမျှဖြင့်တည်ဆောက်နိုင်ရန်ဉာဏ်ပညာနှင့်ခွန်အားများရရှိစေပါကြောင်းလည်းထည့်သွင်းမိန့်ကြားထားတာပါလောက်ချံရန်ကြိုးစားခဲ့တာကတော့နိုဝင်ဘာလ9ရက်နေ့ကဖြစ်ပြီးဝင်ကြီးချုပ်ဟာထိခိုက်မှုမရှိပေမဲ့လည်းသူ့ရဲ့လုံခြုံရေးတပ်သား6ဦးမှာဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်
Sakane, a puetan, Irama, Dema Mupilagere, Luzuare, Boyamiji Francisa, Ira Winjitone, Pigere Zulan Laga, Dizongebi, Ira Nangaye, Nangaye, Shinjemu, Ninchaye, Pianle Pumpu to the Yene Patabi, Suinwika Javare, Surago, CNE Drea, Tishiavare, Jama Sister Lucia, Tanamashin. Mingla-ba-shin, Radio Veritas Isha, Asha Tamadia, Dalmetana, Nimabada season ye, Nisan Tulune, Minit Dose, Danfang Canaligo, Nasin Abire Dwe, Jesu Tamarishin, RVE Nimabada season yago, RVE Nima website today, myanmar.rvasia.org, Mapchisi, RVE Nima Facebook Samyana Mapchisi, RVE Nima YouTube channel, Twitter ne, Instagram ya ma pshisi, jinsa bhi nire si zamiya go le, winyao jishu, api nai cha ba jau, tringang pa abare, RVE Myanmar si singo, api re dwe, jesu tamare shin. Ire, Radio Veritas Asia, Asha Tamadia Tanwin Tanama, Yamabai si zamiya go Tanwin lo bibari. ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလေအန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ